မမွေသေးတဲ့သားလေးကနမိတ်ကြီးတစ်ခုနဲ့လူလောကရဲရောက်လာတဲ့သူတော်ကောင်းလေးဆိုတဲ့စီဖြိုပရိသတ်များလုံးပဲမင်္ဂလာပါရှင်။တောက်ပဲဖြစ်ဖြစ်တနောင်းပဲဖြစ်ဖြစ်တသေးလုံအကဲပွနေတဲ့စီဖြိုကတော့အခုဆိုရင်မမွေသေးတဲ့သားလေးကသူတော်ကောင်းလေးဆိုတာနမိတ်ကြီးတစ်ခုနဲ့ရှင်းပြီးပြောလာခဲ့ပြီးလည်းဖြစ်ပါတယ်။စီဖြိုကတော့ကလေးနဲ့ပတ်သက်ရင်ဘလောက်အကဲပို့လဲဆိုတာပရိသတ်ကြီးတို့လည်းသိကြမယ်ထင်ပါတယ်။ပထမသမီးလေးကိုကိုဝင်စရှိတော့ကဆိုရင်လည်းလက်မထက်ခင်ကိုဝင်ရတာတော့ကုံယူပြီးအကဲပို့ခဲ့သူလည်းဖြစ်ပါတယ်။မယူခင်မှာကိုဝင်ရလို့လူတွေဝေဖန်မှာကိုမစိုးရိမ်မယ်။ကိုဝင်ရလို့တမိသားစုလုံးပျော်ရွှင်နေကြတဲ့အထီးပါပဲ။သမီးဦးလေးတို့ကလည်းလူလောကကိုသာသနာပြုဖို့သူအတော်ပြန်ဝင်စားတာဆိုပြီးဂုဏ်ယူခဲ့သလိုသားလေးအလှဲမှာလည်းသူတော်ကောင်းတယောက်ဆိုပြီးရုပ်တည်ကြီးနဲ့ဂုဏ်ယူစွာပြောလာခဲ့ပြန်ပြီလည်းဖြစ်ပါတယ်။စီဖြိုတို့မိသားစုကကိုဝင်တစ်ခါရတဲ့အကဲပို့တဲ့မိသားစုကြီးပါနော်။သမီးလေးကိုရတော့ကတသေးလို့အကဲပို့ခဲ့သလိုသားလေးအလှဲမှာတော့မျက်စိနောက်တဲ့အထီးပါပဲ။စီဖြိုကသူ့ရဲ့ဇနီးဒုတိယကိုဝင်ဆောင်ပြီးဆိုရဲကအပြော်လွန်ပြီးအကဲပို့ခဲ့သလိုကလေးကယောက်ျားလေးဆိုတာသိတဲ့အချိန်မှာတော့တမိသားစုလုံးကယူမတက်ပါပဲ။ညီကိုနှစ်ယောက်ကကလေးတွေအပြိုင်မွေးနေကြပြီးမြင်အကုန်လုံးကမိန်းကလေးတွေကြီးပဲမို့တားယောက်ျားလေးကိုလိုချင်နေကြတာကြားပါပြီ။ဒုတိယကိုဝင်ရှိတာကိုဆက်စားသိချင်မှလေသူကိုဝင်ဆောင်နေသလားလို့ထင်မှတ်ရအောင်အကဲပို့ခဲ့သလိုသားလေးလားသမီးလေးလားဆိုပြီးသိရမယ့်အချိန်မှလည်းအဲ့လိုတော့မပြောတဲ့အထိဖြစ်ခဲ့တာပါ။စီဖြိုကမကြခင်မှာမွေးဖွားလာမဲ့ကလေးလေးကပါလေးပဲဖြစ်ဖြစ်ကျမဆိုပြီးပြောနေပြီမေသားလေးလိုချင်လို့အဲ့လိုတော့မပြောတဲ့အထီးပါပဲသူမျောလင့်ထားတဲ့အတိုင်းပဲကိုဝင်ကတာယောက်ျားလေးဆိုတာတီးတီးချင်မှာစီဖြိုကလည်းဝမ်းသာပျော်ရွှင်လွန်းလို့ထားခုံပြီးငိုနေတဲ့အထီးကိုပျော်ရွှင်ခဲ့ကြတာပါသားလေးရရင်ရဟန်းခံပြီးလို့ရပြီဆိုတဲ့စိတ်နဲ့ပီတိဖြစ်ခဲ့တာလည်းဖြစ်ပါတယ်စီဖြိုကတော့လိုချင်တဲ့သားလေးရတော့မှမို့အခုဆိုရင်ညမအိပ်ဖဲနဲ့ပဲစဉ်းစားနေတဲ့အခြေအနေပါပဲနော်ဒါနဲ့ပတ်သက်ရင်ယူသွလုံးလုံးဘေးကကြည့်ရင်တော့ယူနေပြီလားမှတ်ရတဲ့စီဖြိုကအခုဆိုရင်သူ့သားလေးကသူတော်ကောင်းတယောက်ဆိုတာပြောပြလာလို့ပရိသတ်တွေပြောစရာစကားပြောင်းနေရပြီလည်းဖြစ်ပါတယ်။လာခြင်းကောင်းတဲ့သူသားလေးကနမိတ်ကြီးတစ်ခုနဲ့လူလောကတွေရောက်လာတာမို့ဧကံမုတ်ချသူတော်ကောင်းတယောက်ဆိုတာကိုအားလုံးသိအောင်ပြောပြလာခဲ့ပါပြီ။မမွေသေးတဲ့သားလေးကိုသူတော်ကောင်းလေးလို့ဘာလို့ပြောရတာလဲဆိုတော့ကလေးကဘာလေးလဲဆိုတာမသိခင်နေ့တနေ့ကဖြစ်ပေါ်လာတဲ့နမိတ်ကြောင့်ပါပဲ။သူတို့ပွဲမလုပ်ခင်နေ့မှာပဲသူတော်ကောင်းတွေမွေးဖွားတော့မယ်ဆိုရင်ဖြစ်ပေါ်တဲ့နမိတ်ကြီးတစ်ခုဖြစ်ခဲ့တယ်လို့ဆိုပါတယ်။အဲဒါကတော့နမိတ်ကျမ်းတွေမှာပါတဲ့သူတော်ကောင်းမွေးတော့မယ်ဆိုရင်မိုးသက်လေးပြင်းကြလာတာပါပဲ။အဲဒီနမိတ်အတိုင်းပဲသူ့သားလေးအကြောင်းမကြီးညာခင်ရကရန်ကုန်မြို့ကြီးမှာမိုးသက်လေးပြင်းကြခဲ့သလိုသူတို့အိမ်ကတစ်ပင်တွေပါအမြင့်ကကျွတ်ထွက်ခဲ့တာမို့သူသားလေးကသူတော်ကောင်းတယောက်ဖြစ်တယ်ဆိုပြီးတက်အပ်ပြောလာခဲ့တာလည်းဖြစ်ပါတယ်။သူကိုယ်တိုင်လည်းသူသားလေးကိုလာခြင်းကောင်းတဲ့သူတော်ကောင်းလေးလို့သတ်မှတ်ထားသလိုသူရဲ့အဖေကလည်းမမွေးသေးတဲ့သူမြေကကျွတ်စင်ကြီးသူတော်ကောင်းလေးဖြစ်မှဆိုပြီးကျင်းသေးပြောခဲ့တာလည်းဖြစ်ပါတယ်။သူတို့တမိသားစုလုံးကတော့မမွေးသေးတဲ့ကလေးကြောင့်နမိတ်ကြီးပေါ်လာတာမို့တေချာပေါက်သူတော်ကောင်းဆိုပြီးပြောနေကြပြီးမြင်ပရိသတ်တွေကြားမှာတော့ပြောစရာဖြစ်နေပါပြီနော်။မိုးသက်လေးပြင်းကြပြီးမွေးတိုင်းသူတော်ကောင်းဆိုရင်နာခင်မှာမွေးတဲ့ကလေးတိုင်းကရောသူတော်ကောင်းတွေပဲလားဆိုပြီးပြောဆိုနေကြပြီလေဖြစ်ပါတယ်။ပရိသတ်တို့ရဲ့အမြင်ကိုလည်းကောမန့်မောင်ဝင်ရောက်ရေးသားပေးခဲ့ကြပါအောင်ရှင်။